တူမှုဆက်ဆံရေးမှာဒီဘက်ကလူကလည်းသူတံပေါ်သူရှိနေတယ်ဟိုဘက်ကလူမှလည်းဟိုဘက်ကလူရဲ့တံပေါ်ရှိနေတယ်ဆိုတော့ဒါကိုပထမဦးဆုံးနားလည်ထားရမှာပေါ့ကိုတာရင်အနံယူတဲ့စိတ်မျိုးတွေကို့အတွက်သာကိုစဉ်းစားပြီးတော့တစ်ဖက်သူရဲ့ခံစားချက်ကိုမငဲ့တာမျိုးတွေဟာအမားတွေလောက်စေတတ်တယ်ကိုကိုတိုင်အဲ့ဒီလိုခံစားနိုင်သလားကိုကိုတံပိုးမထားတာမျိုးကိုရဲ့ကောင်းကျိုးတွေကိုပိတ်ပင်တားဆီးတာမျိုးကိုရဲ့ဘဝကိုဖျက်ဆီးတာမျိုးကိုကောကြိုက်သလားအဲ့ဒီလိုစဉ်းစားရင်ကိုချင်းစာစိတ်တွေရှိလာမယ်လူမှုဆက်ဆံရေးဆိုတာနှစ်ဖက်မျှတဲ့ဆက်ဆံရေးနဲ့သွားကြရတာတစ်ဖက်သေးပဲကြည့်တယ်တဘို့သေးပဲကြည့်တယ်ဆိုတဲ့သူတွေကကြာရှည်ရက်တီလို့မရဘူးတပြေးပြေးနဲ့နေချင်းချင်းသွားတတ်တယ်အဖက်ဖက်ကိုစာနာပေးတတ်တဲ့သူမျိုးနားလည်ပေးတတ်တဲ့သူမျိုးတစ်ဖက်သားကိုစေတနာထားတဲ့သူမျိုးတွေကြာမှရေရှည်ရက်တီလို့ရတာတနတ်စားညံနဲ့အလုပ်ကြနေတည်သွားရင်အဲ့ဒီရုံမာမှုတွေရဲ့အကျိုးကိုခံစားရမယ့်သူဟာကိုယ်ပဲဒီဘဝဆံပြီးတော့နောက်ဘဝခံရမယ့်အရာမျိုးတွေမလုံနဲ့ကိုယ့်ရဲ့အကျိုးပေးဆိုတာကိုယ်တယောက်တည်းပဲကြုံရမှာဒီတော့ကိုယ်လိပ်ပြကိုယ်လုံဖို့လိုတယ်ငါသည်ဘယ်သူအပေါ်မှာမှအသက်ရှင်စဉ်ကာလတစ်ချောင်းလုံးกายกังอาภิญจุลนทาดาไม่ရှိဘူးငါသည်ငါရဲ့အသက်မွေးဝမ်းကြောင်းမှုအတွက်အသက်ရှင်သမျှကာလပတ်လုံးမှာသူတစ်ပါးကိုဖျက်လို့ဖျက်ဆီးလုပ်ပြီးတော့မှအသက်မွေးဝမ်းကြောင်းမှုလုပ်ခဲ့တာမျိုးမရှိခဲ့ဘူးငါစကားကြောင့်လူတွေအမုန်းပွားရတာမျိုးမဖြစ်ခဲ့ဘူးငါစကားကြောင့်လူတွေစိတ်ထိခိုက်ရတာမျိုးမဖြစ်ခဲ့ဘူးငါစကားကြောင့်လူတွေဘဝပြတ်သွားရတာမျိုးမရှိခဲ့ဘူးလို့အဲ့ဒီလိုကိုယ်လိပ်ပြကိုလုံဖို့လိုတယ်ငါရဲ့စိတ်နဲ့စိတ်ထားသည်ဘယ်တော့မှသူတစ်ပါးအပေါ်မှာဖြတ်လို့ဖြတ်စီမထားခဲ့ဘူးမတွေးခဲ့ဘူးဘယ်သူအောင်မြင်အောင်မြင်မနာလိုစိတ်နဲ့မကြည့်ခဲ့ဘူးသူများတွေရဲ့အောင်မြင်မှုကိုဩကြိုးစားတဲ့အတိုင်းခံစားကြရတာပါလားလို့အားကြစိတ်ဝမ်းသာစိတ်သာထားပြီးခဲ့တယ်ဘယ်တော့မှမယုံမှမီဘူးသူ့လောအားနဲ့သူသူ့ကံဉာဏ်ဝရိယနဲ့သူရရှိခံစားနေတဲ့ရလတ်တွေကိုလည်းမနာလိုခြင်းအလျင်မရှိဝမ်းသာပြီးခဲ့တယ်လို့ကိုယ်လိပ်ပြကိုယ်လုံဖို့လိုတယ်ကိုယ့်ရဲ့အသက်ရှင်ရည်ရွယ်မှုတစ်ခုအတွက်ပြန်တွေးရင်တော့မှကောင်းကောင်းမအိပ်နိုင်တဲ့ပုံစံမျိုးထမင်းစားနေပေမဲ့သူများလေပင်ကိုနင်းပြီးမှရတဲ့အရာတွေနဲ့စားနေတာမျိုးဆိုရင်အစာဖြောင်းဖြောင်းစားနိုင်မှာမဟုတ်ဘူးအဝတ်ကိုဖြောင်းဖြောင်းဝတ်နိုင်မှာမဟုတ်ဘူးဖြောင်းဖြောင်းအိပ်နိုင်မှာမဟုတ်ဘူးဖြောင်းဖြောင်းသွားနိုင်မှာမဟုတ်ဘူးအမြဲတမ်းကိုယ့်ရဲ့အသက်ရှင်မှုကိုယ့်ရဲ့ခြေတလန်းတိုင်းကိုယ့်ရဲ့အစားတလုံတိုင်းဟာသူတစ်ပါးမျက်ရည်ကြီးငယ်ကြပြီးမှရတဲ့အရာတွေနဲ့စားနေတာမဖြစ်ဖို့လိုတယ်သူတစ်ပါးတွေရဲ့ဘဝတွေကိုနင်းပြီးမှအသက်ရှူနေတာမဖြစ်ဖို့လိုတယ်သူတစ်ပါးတွေရဲ့စိတ်သောကတွေများစွာကိုဖြစ်စေပြီးမှရှင်တန်ရက်တည်နေတာမျိုးမဖြစ်ဖို့လိုတယ်ဒါတွေဟာတန်တန်မြန်မြန်ဖြစ်နေတဲ့အချိန်မှာမသိတာပဲမဲ့ကိုတနေ့ကျမ်းမာရေဖောက်လာလို့ဒေဃာနီးကာလရောက်တဲ့အခါမှာကိုလုတ်ခဲ့တဲ့အရာတွေဟာနမိတ်တွေပြန်ပေါ်တတ်တယ်ကံကမ္မနမိတ်ဂတိနမိတ်ဆိုတဲ့ဒေဃာနီးမှာပေါ်မဲ့နမိတ်တွေကိုပြုခဲ့တဲ့ကံတွေကိုကိုလုတ်ခဲ့တဲ့ဒုံကပုံစံအတိုင်းပြန်မြင်နေတာမျိုးတွေကြည့်လို့ရှိရင်ကိုသွားရမယ့်ဘဝကိုမြင်နေရတာမျိုးတွေဖြစ်လာတော့မှန
ောင်တရလိုက်မယ်ပူလောင်လိုက်မယ်ကိုလိုက်ပြကိုလုံးရင်ရဲရဲဝွန်ဝွန်တေးရဲတယ်ကိုလိုက်ပြကိုလုံးရင်နေ့စဉ်နဲ့အမြထမင်းကိုဖြောင်းဖြောင်းစားနိုင်တယ်ကိုလိုက်ပြကိုလုံးရင်ကိုအိမ်မှာကိုလွတ်လွတ်လပ်လပ်အိမ်နိုင်တယ်စိတ်ချမ်းသာစွာအိမ်နိုင်တယ်စိတ်ချမ်းသာစွာနေနိုင်တယ်လိုက်ပြတန့်စွာနဲ့လူတွေကိုကြည်နိုင်တယ်လိပ်ပြာတန့်စွာနဲ့လူတွေကိုစကားပြောနိုင်တယ်အဲ့ဒီလိုကိုလိပ်ပြာကိုလုံးပြီးတော့လိပ်ပြာတန့်တဲ့ပုံကိုယ်တွေဟာကောင်းရာဒုက္ခတွေကိုလာကြတယ်ကုတ်ကုတ်ဆာဆိုတဲ့ပြန်လဲပြီးတော့ပူလောင်ရလာမျိုးတွေမရှိတဲ့အတွက်ကိုလိပ်ပြာကိုလုံးတဲ့ဘဝတွေဟာဖြူစင်တဲ့ဘဝတွေပါအင်မတန်အကျိုးများတဲ့ဘဝတွေပါဒါဘဝစံမျိုးဘယ်တော့မှမကျင့်ကြပါနဲ့မိမိသူတပါအကျိုးများတဲ့ကိစ္စကိုလည်းတွေ့ပေးပါတစ်ဖက်သေးပဲဘယ်တော့မှမကြည့်ပါနဲ့ကိုစားသလိုသူလည်းစားပါစေသူ့ထမင်းလုတ်ကိုပုတ်ချပြီးတော့ထမင်းမစားပါနဲ့သူ့အိမ်ကိုဖျက်ဆီးပြီးမှကို့အိမ်မတီးဆောက်ပါနဲ့သူ့မျက်ရည်ကိုနင်းပြီးတော့မှကို့ပျော်ရွှင်မှုမဖန်တီးပါနဲ့တည်တဲ့အခါအဲ့ဓာတွေကိုပြန်ပေးဆက်ရပါလိမ့်မယ်ဒါကြောင့်ပြစ္ဆုတ်ပံတမလွန်ကောင်းကျိုးကိုငဲ့သောအားဖြင့်ကိုလိပ်ပြကိုလုံပါစေလို့ဆုတောင်းပေးပါတယ်။အားလုံးကုသိုလ်တရားတွေနဲ့လိပ်ပြတန်သောဘဝကိုရှင်သန်နိုင်ကြ၍ကောင်းကျိုးတွေနဲ့ပြည့်ပါစေ။အားလုံးအေးချမ်းကြပါစေ။